ားရင်တွဲဆစရာကောင်းတဲ့နေရာတော့ EOD ဘဏ်ရဲ့ NPU credit card နဲ့ဖြတ်သားလိုက်ပါ EOD ဘဏ်ရဲ့ NPU credit card ဆိုလို့ကျွန်တော်တို့တူတူထားနိုင်တယ်2016ခုနှစ်ဇွန်လကုန်အထိတီလဝအထူးစည်းဝါးရေးဆောင်အပိုင်းကမှနိုင်ငံပေါင်း16နိုင်ငံကနိုင်ငံသားကုမ္ပဏီ84ခုကိုဝင်ရောက်မြှုပ်နှံမှုပြုလုပ်ဖို့လက်ခံထားတယ်လို့မြန်မာဂျပန်တီလဝ Development Limited ကနေသိရပါဗျ။ဒီလိုလက်ခံရမှာဂျပန်နိုင်ငံ၊ထိုင်ဝမ်၊ကိုရီးယား၊ VN နဲ့ American နဲ့ Australia စတဲ့နိုင်ငံတွေကစတီးပစ္စည်းထုတ်လုပ်တဲ့ကုမ္ပဏီ၊ Aluminium ထုတ်လုပ်တဲ့ကုမ္ပဏီ၊အထည်ချုပ်ကုမ္ပဏီ၊စေဝါကုမ္ပဏီနဲ့မော်တော်ကားအပိုပစ္စည်းထုတ်လုပ်တဲ့ကုမ္ပဏီတွေပါဝင်ပြီးမြောက်နယ်မှုပြုလုပ်မဲ့ကုမ္ပဏီတွေထဲမှာဂျပန်အခြေစိုက်ကုမ္ပဏီအများဆုံးပါဝင်တယ်လို့သိရပါဗျ။တီလဝအထူးစည်းဝါးရေးဆောင်မှာရင်းနှီးမြောက်နယ်မှုဝင်ရောက်တာတွေနဲ့ပတ်သက်ပြီးမြန်မာဂျပန်တီလဝ Development Limited ရဲ့ Officer and General Manager ဖြစ်တဲ့ဦးမြင့်စောကအခုလိုပြောကြားခဲ့ပါဗျ။တီလဝ Special Economic Zone မှာနိုင်ငံပေါင်း16နိုင်ငံကနေပြီးတော့ကုမ္ပဏီ84ခုကနေပြီးတော့ရင်းနှီးမြောက်နယ်မှုကိုဆွဲဆောင်ရရှိထားပြီးသားဖြစ်ပါတယ်။အဲ့ဒီပမာဏဒီတီလဝါ special economic zone zone A တခုလုံးနဲ့88ရာခိုင်နှုန်းဒီပါကိုနိုင်ငံထားပြီဆိုတဲ့အတိပဲကိုတက်ရောက်ပါတယ်။အဲ့ဒီ84ကုမ္ပဏီထဲမှာကုမ္ပဏီ9ခုက operation စတင်ပါပြီ။လုပ်ငန်းတွေစတင်ပြီး commercial လေးပတ်နေပါပြီ။88ကုမ္ပဏီက concession စောက်လုပ်နေပါတယ်။စောက်လုပ်နေပါတယ်။နောက်ထပ်38ကုမ္ပဏီကတော့တချို့တွေကလည်း design process မှာရှိနေပါတယ်တချို့တွေကလည်း outline ကာယူနေပါတယ်တချို့တွေကလည်း investment permit ကိုစောင့်နေပါတယ်များတော့အဖြစ်ကတော့ဒီဘိုးကုံလို့ရှိရင်ဆက်ပြီးတော့စောင့်ကြမယ်လို့ဒီများပါတယ်လက်ရှိတီလဝအထူးစည်းဝါးရေးဆောင်အတွင်းမှာဂျပန်၊ထိုင်းနဲ့တရုတ်နိုင်ငံတွေကလာရောက်ရင်းနှီးမြှုပ်နှံထားတဲ့အထည်ချုပ်မော်တော်ကားအပိုပစ္စည်းနဲ့ကုန်စည်သယ်ယူပို့ဆောင်ရေးဝန်ဆောင်မှုကုမ္ပဏီအပါအဝင်ကုမ္ပဏီ9ခုကနေစီးပွားပြည့်လဲပတ်နေရလို့သိရပါဗျ။တိလဝအထူးစီးပွားရေးဆောင်ရဲ့ပထမအဆင့်အဖြစ်အကောင့်ထဲပေါ်မဲ့ဟက်တာ400အနက်အခြေခံအစားအုပ်တည်ဆောက်ရေးကိုဥစွာပြုလုပ်မဲ့211ဟက်တာကိုကုမ္ပဏီပေါင်း50ခုက Letter of Intent ကို2015ခုနှစ်အတွင်းကရေးထိုးခဲ့ပြီးနောက်ပိုင်းမှာရင်းနှီးမြှုပ်နှံလို့တဲ့ကုမ္ပဏီတွေများလာတဲ့အတွက်နောက်ထပ်ကုမ္ပဏီ12ခုအတွက်ဟက်တာ150ကို Letter of Intent ထပ်မံရေးထိုးပေးခဲ့ရတယ်လို့သိရပါဗျ။